ကျွန်တော်ကတခြား brand တွေတော်တော်များများတုံးဖူးတယ်ဆိုတော့လေအဲကောင်းတဲ့ချက်ဟိုဟာအားနည်းချက်အားသာချက်ကိုတည်ပြီးသားဆိုတော့လေမက်တစ်ကလည်းကျွန်တော်ကိုယ်တိုင်စမ်းပူးပြီးကျွန်တော်လည်းသုံးလတစ်နှစ်ကျော်ရှိပြီဆိုတော့အားသာချက်အားနည်းချက်ကတော့ကျွန်တော်အတိဆုံးပေါ့နော်ကျွန်တော်အဲစေခန်းမှာသုံးတဲ့အတွေ့အကြုံအရဆိုရင်မက်တစ်ကတော့အားနည်းချက်ကိုမရှိသလောက်ပြောစရာမရှိသလောက်ကိုကျွန်တော်တို့တွေ့ရတာပေါ့နော်ကျွန်တော်ဘလို့matic scanner ကိုနေ့တိုင်း every single case တုံးဖြစ်တယ် every single case ပါချွတ်လဲဆိုလို့ရှိရင် matic မှာအားနာချက်ပါဥမာကျွန်တော် scan ဆွဲလိုက်တယ်ဆိုပါစို့ lab ကိုပို့လိုက်တယ်ပြီးရင် lab က crown နေပါတယ်ရောက်လာတယ်ဆိုလို့ရှိရင် crown fitting chart တဲ့ချိန်မှာကျွန်တော်အဒီအဲဘားနဲ့တစ်ခါမှမစားဘူးစားစရာကိုမလိုတော့အောင်ကို fitting အရန်ကောင်းတယ်ကွက်တိပဲလုံးဝကွက်တိပဲcrown တခါကြောက်ရှင် occlusion နည်းနည်းလေးမဆူဆောက်လေးနည်းနည်းလေးမြင့်တယ်ဒါပေမဲ့လူနာကိုဒီတိုင်းပဲ try လုပ်ပြီးတော့တည့်နေနေလို့ရှင်ဘာမှ high occlusion တွေပါနေမရှိတော့ဘူးဆိုတော့အသားကြပါပြီပေါ့လေဆိုတော့အဲ့ဒီ scanner တိကျမှုကတော့ကျွန်တော်အရန်ကြိုက်တယ်